Hello everybody, welcome to Easy Learning English channel. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့ဗီဒီယိုလေးမှာဆိုရင်တော့တရိတ်ဆန်လေးတွေရဲ့နာမည်တွေကို English လို့လေ့လာသွားကြမှာပဲဖြစ်ပါတယ်။ဒီဗီဒီယိုမှာဆိုရင်တော့ဒါပဇင်းတို့ပရစ်တို့စတဲ့ insect တတိလေးတွေကနေပြီးတော့မှတရဝါကြီးတွေပြီးလို့ရှိရင်ရေထဲမှာနေတဲ့ရေတဝါလေးတွေအစားပေါ့နော် English လို့ဘယ်လိုခေါ်လဲဆိုတာလေးကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ဒီတော့တရိတ်ဆန်လေးတွေကိုပေါ့နော် English လို့လေ့လာခြင်းတဲ့သူတွေရဲ့အဆင်ပြေမဲ့ဗီဒီယိုလေးဖြစ်ပါတယ်အစားကနေအဆုံးထိကြည့်ပေးပါအောင်နော်ဟုတ်ကဲ့ဒါဆိုရင်ဒီဗီဒီယိုမှာတရိတ်ဆန်လေးတွေရဲ့နာမည်တွေကို English လို့ဘယ်လိုခေါ်လဲဆိုတာလေ့လာသွားမှာဆိုတော့အရင်ဆုံးပေါ့နော်ဒါတင်းငယ်တဲ့အကောင်လေးဖြစ်တဲ့ပဇင်းကနေစပြီးတော့မှပြပြပေးခြင်းနဲ့ပဇင်းကိုတော့ dragonfly လို့ခေါ်ပါတယ်dragonfly ပဇင်းမှာ dragonfly ပဇင်းဖြစ်ပါတယ်ပဇင်းရင်ခွဲကိုတော့ cicada လို့ခေါ်ပါတယ် cicada ပဇင်းရင်ခွဲ cicada နောက်ထပ်လိပ်ပြာကိုတော့ butterfly လိပ်ပြာဖြစ်ပါတယ်နောက်ထပ်ကျိုင်းကောင်ကိုကြတော့ locust လို့ခေါ်ပါတယ် locust ကျိုင်းကောင် locust ဓားခုတ်ကောင်ကိုတော့ mantis လို့ခေါ်ပါတယ် mantis ဓားခုတ်ကောင် mantis ဓားခုတ်ကောင်ဖြစ်ပါတယ်ပရစ်ကိုကြတော့ cricket လို့ခေါ်ပါတယ် cricket ပရစ် cricket ပရစ်ပါနောက်ထပ်ပိုးဟက်ကိုတော့ cockroach လို့ခေါ်ပါတယ် cockroach ပိုးဟက်ဖြစ်ပါတယ် cockroach ပြားကိုတော့ bee လို့ခေါ်ပါတယ် bee ပြားဖြစ်ပါတယ်ပင်ကူကိုတော့ spider ပင်ကူ spider ကင်းချီများကိုတော့ centipede လို့ခေါ်ပါတယ် centipede ကင်းချီများပါ centipede ချင်းကိုတော့ mosquito ချင်းဖြစ်ပါတယ် mosquito ant ပရွက်စိတ်ပါ ant စာကလေးကိုတော့ sparrow စာကလေးပါငုံကိုတော့ quail လို့ခေါ်ပါတယ် quail pigeon ခိုးဖြစ်ပါတယ် pigeon ကြီးကိုတော့ crow လို့ခေါ်ပါတယ် crow ကြီးကန်းဖြစ်ပါတယ်ပြန်လွှားငှက်ကိုတော့ swallow လို့ခေါ်ပါတယ် swallow ပြန်လွှားငှက် swallow ကြက်တူရွေးကိုတော့ parrot လို့ခေါ်ပါတယ်ကြက်တူရွေးဖြစ်ပါတယ်နောက်ထပ်ငှက်တစ်မျိုးဖြစ်တဲ့တစ်တောင်ငှက်ကိုတော့ woodpecker လို့ခေါ်ပါတယ် woodpecker တပိတ်တွေငှက်ကိုတော့ magpie လို့ခေါ်ပါတယ် magpie အဝေါငှက်ကိုတော့ cuckoo လို့ခေါ်ပါတယ် cuckoo အဝေါငှက်ပါ cuckoo ဇီယောငှက်ကိုတော့ seagull လို့ခေါ်ပါတယ် seagull ဇီယောငှက်ပါဇီးကွက်ကိုတော့ owl လို့ခေါ်ပါတယ် owl ဇီးကွက် owl အောက်ချင်းငှက်ကိုတော့ hornbill အောက်ချင်းငှက်ပါနောက်ထပ်ပေါ့နော်ဒါကြက်မျိုးပေါ့နော်အဲ့ဒီကြက်ကအရန်ကြီးတယ်ကြက်စင်လို့ခေါ်တယ်အဲ့ဒါကိုတော့ turkey လို့ခေါ်ပါတယ် turkey ကြက်စင်မှာ turkey
ကြက်ဖကိုတော့ cock လို့ခေါ်ပါတယ် cock ကြက်ဖပါ cock ကြက်မကိုတော့ hen လို့ခေါ်ပါတယ် hen hen ကြက်မဖြစ်ပါတယ်ဘဲကိုတော့ duck duck ဘဲ duck ငန်းကိုတော့ swan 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 လို့ခေါ်ပါတယ်ဘဲငန်းကိုကြတော့ goose လို့ခေါ်ပါတယ် goose ဘဲငန်းမှာ goose goose နောက်ထပ်ဟင်းသာငတ်ကိုကြတော့ brahmini duck လို့ခေါ်ပါတယ် brahmini duck ဟင်းသာငတ်ပါ brahmini duck ဟင်းသာငတ်နောက်ထပ်လင်းတာပေါ့နော်လင်းတာငတ်ကိုတော့ vulture လို့ခေါ်ပါတယ် vulture လင်းတာငတ်ပါ vulture vulture တိမ်ငတ်ကိုတော့ falcon တိမ်ငတ် falcon falcon တိမ်ငတ်ဖြစ်ပါတယ်လင်းယုံကိုကြတော့ eagle eagle လင်းယုံ eagle နောက်ထပ်ဒေါင်းငတ်ကိုတော့ peacock လို့ခေါ်ပါတယ် peacock ဒေါင်းမှာ peacock peacock နောက်ထပ်ဝင်ပိုငတ်ပေါ့နော်ငတ်အမျိုးအစားတစ်မျိုးဖြစ်တဲ့ဝင်ပိုငတ်ကိုတော့ pelican လို့ခေါ်ပါတယ် pelican ဝင်ပိုငတ် pelican pelican နောက်တစ်ခါကျတော့ငတ်ထဲမှာသူကအကြီးပေါ့နော်ကလက်အုပ်နဲ့နည်းနည်းဆင်နေပေါ့နော်ငတ်ကလက်အုပ်ကိုတော့ ostrich လို့ခေါ်ပါတယ် ostrich ostrich ငတ်ကလက်အုပ်ပါ ostrich ဂျိုးကြကိုတော့ crane လို့ခေါ်ပါတယ် crane ဂျိုးကြ crane ဂျိုးကြ crane ဂျိုးကြနီးကိုတော့ flamingo လို့ခေါ်ပါတယ် flamingo ဂျိုးကြနီး flamingo ခရုပတ်ကြီးကိုတော့ snail လို့ခေါ်ပါတယ် snail ခရုပတ်ကြီး snail snail ညီးကိုတော့ donkey လို့ခေါ်ပါတယ် donkey ညီး donkey donkey မြင်းကိုတော့ horse လို့ခေါ်ပါတယ် horse မြင်း horse သမင်ကိုတော့ deer လို့ခေါ်ပါတယ် deer သမင် deer deer မြင်းကြားကိုတော့ zebra zebra မြင်းကြားပါ zebra နောက်ထပ်တင်းခွေချက်ကိုတော့ pangolin လို့ခေါ်ပါတယ် pangolin တင်းခွေချက် pangolin pangolin မိချောင်းကိုတော့ crocodile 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 လို့လည်းခေါ်တယ်လို့ alligator လို့လည်းခေါ်ပါတယ်မိချောင်းပေါ့နော် alligator crocodile alligator crocodile alligator မိချောင်းမှာနောက်ထပ်ဖြူကောင်ကိုတော့ porcupine လို့ခေါ်ပါတယ် porcupine ဖြူကောင် porcupine porcupine ဖားကိုတော့ frog လို့ခေါ်ပါတယ် frog ဖား frog frog နောက်ထပ်ရှင့်ကိုတော့ square square ရှင့်ပါ square ရှင့်တောဝက်ကို boar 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 တောဝက်ပါဝင်ပလွေကိုတော့ wolf လို့ခေါ်ပါတယ် wolf ဝင်ပလွေ wolf ဝင်ပလွေ wolf လက်ကို tortoise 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 လေးပါမြေခွေးကိုတော့ fox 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 မြေခွေးပါမြောက်ကို monkey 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 မြောက်ပါဒါဘာဘုံမြောက်ပေါ့နော်အာဖရိကမှာရှိတဲ့ဘာဘုံမြောက်ကိုတော့ဘာဘုံလို့ပဲခေါ်ပါတယ်ဘာဘုံဘာဘုံမြောက်ဘာဘုံနောက်ထပ်ချင်ပန်စီမြောက်ပေါ့နော်ချင်ပန်စီမြောက်ကိုချင်ပန်စီချင်ပန်စီချင်ပန်စီလို့ခေါ်ပါတယ်ဒါမြောက်ဝန်လို့လည်းခေါ်တာပေါ့နော်နောက်ထပ်မြောက်ဝန်ကိုတော့ gorilla gorilla မြောက်ဝန်ပါ gorilla koala ဝဝန်ကိုတော့ koala လို့ပဲခေါ်ပါတယ် koala koala
koala ဝက်ဝံဖြစ်ပါတယ်။ panda ဝက်ဝံကိုတော့ panda လို့ခေါ်ပါတယ်။ panda ဝက်ဝံမှာ panda ဝက်ဝံဖြစ်ပါတယ်။ဝက်ဝံကိုတော့ bear ဝက်ဝံပါ bear ကလအုပ်ကို camel ကလအုပ်ကို camel ကလအုပ်ဖြစ်ပါတယ်။ခုနကလအုပ်ကကြတော့ဒါတဲကန်ဓာရတွေထဲမှာပစ္စည်းတွေတဲတဲ့ကလအုပ်ပေါ့နော်။အခုကတစ်ကလအုပ်လေဘင်းအရှိနေပေါ့နော်။တစ်ကလအုပ်ကိုတော့ giraffe လို့ခေါ်ပါတယ်။ giraffe တစ်ကလအုပ် giraffe ခြင်္သေ့ကိုတော့ lion ခြင်္သေ့ lion ကျားကိုတော့ tiger ကျားပါကျက်သစ်ကိုတော့ leopard လို့ခေါ်ပါတယ် leopard ကျက်သစ် leopard နောက်တဲ့အကောင်တစ်ကောင်ကကြတော့ new အဲ့ဒါကတော့အာဖရိကစိတ်မျိုးဝင်သမင်ကိုပြောတာပါ new လို့ခေါ်တာပါပေါင်းတာကတော့ GNU ပေါ့နော်ဒါမဲ့ဖတ်ရင်တော့ new လို့ဖတ်ရပါတယ်အာဖရိကစိတ်မျိုးဝင်သမင်တစ်မျိုးဖြစ်ပါတယ်နောက်တစ်ခုကတိဘက်နွားရိုင်းပေါ့နော်နွားရိုင်းကို yak လို့ခေါ်ပါတယ် yak နောက်တစ်ကောင်ကကြတော့ဒါပြောင်ပေါ့နော် American ကျွဲကိုခေါ်တာဖြစ်ပါတယ် bison နောက်တစ်ခုကကြတော့ American jaguar ကျက်သစ်ပေါ့နော် jaguar ကျက်သစ်ဒါကိုတော့ jaguar လို့ခေါ်ပါတယ် jaguar တောစိတ်ကိုတော့ antelope လို့ခေါ်ပါတယ် antelope တောစိတ်ဖြစ်ပါတယ်နောက်တစ်ခုကကြတော့အဆွဲရှိတဲ့ပင်လယ်ဖြန်ကြီးပေါ့နော်ဒါကိုတော့ walrus လို့ခေါ်ပါတယ် walrus အဆွဲရှိတဲ့ပင်လယ်ဖြန်ကြီးပါ walrus နောက်တစ်ခုကကြတော့ပင်လယ်ဖြန်ကိုတော့ seal လို့ခေါ်ပါတယ် seal ပင်လယ်ဖြန်ပါ seal နောက်တစ်ခုကသားပိုက်ကောင်ကိုတော့ kangaroo လို့ခေါ်ပါတယ် kangaroo သားပိုက်ကောင် kangaroo မွေကိုတော့ snake မွေပါနောက်ပြီးတော့ကြံ့ကိုတော့ rhinoceros လို့ခေါ်ပါတယ် rhinoceros ကြံ့ပါ rhinoceros စင်ကိုတော့ elephant စင် elephant ရေမြင်းကိုတော့ hippopotamus လို့ခေါ်ပါတယ် hippopotamus ရေမြင်းပါပိုလာဝက်ဝံကို polar bear လို့ခေါ်ပါတယ် polar bear ဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးရဆိုရင်တော့တရိတ်ဆန်လေးတွေရဲ့နာမည်လေးတွေကိုပြပြပေးခဲ့တာဖြစ်ပါတယ်တချို့အတွက်ကတော့လွယ်ကောင်းလွယ်လိမ့်မယ်ဒါပေမဲ့မသိသေးတဲ့သူတွေအတွက်ကတော့ဒါဟာတမိုးရှိလိမ့်မယ်လို့ထင်ပါတယ်အကောင့်သေးလေးတွေကနေပြီးတော့မှရေပင်လယ်ထဲမှာနေတဲ့သတ္တဝါတွေထိအောင်ပြပြပေးခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင်တော့ like လုပ်ခဲ့ပေးပါအောင်နောက်ပြီးတော့ Easy Learning English Channel လေးကိုလည်း subscribe လုပ်ခဲ့ပေးဖို့မမေ့ပါနဲ့ဦးနော်Thanks very much for watching this video and I'll see you next time. Bye bye.